ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ချက်ကြောင့်နေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့ရတဲ့အခက်အခဲတွေကိုလေ့ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးချိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတော်ကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ကျွန်တော်တို့ရှမ်းပြည်မှာစီချိုးဖြစ်တာတတရားဆင်ဆိုတာဘာကြောင့်လို့ထင်ပါတယ်ဆရာ။ဒီလိုတိုင်းတာဗျာ။အဓိကကတော့အစားအစာအနေထိုင်တဲ့ပဲ။သာတော့ဒီလည်းရှိချူပြဲတဲ့ကြောင့်ညာဆက်ဆက်ပြတဲ့အဓိကအစားအသောက်အနေထိုင်ပဲ။ဒါနောက်တစ်ခုကကျွန်တော်စားတော့တဲ့စံနေပေါ့။စားတော့တဲ့စံနေနဲ့အဲမတန်ရှင်းမှုပေါ့။ဆိုတော့မြေဝသားတွေကျွန်တော်တော့ပဲ။မြေဝသားရဲ့မမြင်လောက်တဲ့ပမာဏကမှဘုဒ္ဓစီတုံးနဲ့ PUPU ကိုလည်း Persistent Organic Pollutant တွေ။အဲ့ဒါတွေပြန်နေမှုလုံတာပုံမှန်လည်းပူတည်တော့မြေဝသားရဲ့စိုက်ကြွေးတွေမှာတော့လည်းပြပါအဲ့ဒါကဝါရဂျင်းကဝိုင်းစီချူပစ်တူမဲဝါရဂျူမာနဲ့ဝါပြီးတော့ဆရာပီယူပီများတဲ့သူတိုင်းကဝါရတတဲ့စီချူချူဝါပြီးတော့ဆရာပြောတဲ့မတရှိတဲ့တက်ပြီးများတဲ့သူကြောင့်အကျွန်တော်ငားရစားတဲ့မာကူတီတီပါလာတယ်အဲ့ဒါမျိုးပေါ့တတိယဘာကြောင့်အများဆုံးဖြစ်နေရလဲဆိုတော့ဆရာအချက်ပေါင်းများတာကျွန်တော်သိချာလို့မသိဘူးအဓိကတော့ကျွန်တော်စားတော့မှုဒီမှာစားတော့တဲ့စားတဲ့ရဲ့လုံခြုံချင်းချမှုမှာအားနည်းရအောင်ကြားတယ်လို့ပဲကျွန်တော်အမှန်တကယ်ရှာပါလေနော်အဲ့တော့တခြားသင်္သာကတော့ချန်ပီယံမှာဘာသာသူဖြစ်နေရတယ်။အရင်ကမှတော့ပြည်သာရမွာချောင်းတဲ့တဲ့ဒီမှာကြားတယ်ဆိုတော့ချန်ပီယံတူမနေဘူးနော်။ဘာသာသူရှာနေတယ်ဒါကြောင့်မှဖြစ်တယ်ဘာသာဖြစ်တယ်သူတည်သာလို့မှတခြားပြောရတဲ့အချက်တော့ကျွန်တော်မှတ်တာပြောရင်မသိဘူးဖြစ်နေခြင်းများတာတော့ကျွန်တော်အစားအသောက်များရဲ့သက်ဆိုင်မှုဆိုတော့ POP ဆိုတဲ့ဒီလိုမှတန်ရမှုအဲ့ဒါတွေရဲ့လုံလောက်ကောင်မူတည်ပြီးတော့ဖြစ်တဲ့လုံလောက်တွေညာနေရတဲ့Sifam, caring for well-being.